ဒီတားစိတ်ကတ်တွေရေရှည်တောက်လာပြီဆိုလို့ရှိရင်ရာဒီကနဲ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 သွားတယ်ဆိုပြီးတော့လာပြီးတော့ပြောတဲ့လူတွေရှိပါ ยามายาดีอ่ะลาတော့ลาတယ်တနေ့ပဲลาတယ်အဲ့တနေ့ဟိုမှာပက်ကလေးခံထားတာတခုတောင်မဆုံးဘူးအဲ့ဒါကျွန်မယောဂတွေမြန်ဖြစ်နေပြီလားအဲ့လိုမျိုးလာကြပါတယ်အဲ့တော့အဲ့ယာဒီနဲတယ်ဆိုတဲ့ပြဿနာကိုလည်းအမျိုးသမီးတော်တော်များများခံစားရပါတယ်အဲ့အဲ့လိုမျိုးဖြစ်လာပြီဆိုလို့ရှိရင်တော့အမားတို့ကဒီလိုအပ်တဲ့စစ်ဆေးမှုတွေကိုလုပ်ပေးရမှာဖြစ်ပါတယ်တကယ်ယာဒီနဲတာယောဂကြောင့်လားအလုံးကျိတ်တွ
ตาวจุยนูเนเนเนี่ยမျိုးသမီးတွေမှာဆိုလို့ရှင်လေယာဒီနဲတာလေးစငါရက်လောက်မှတခါလာတာနှစ်လသုံးလနေမှတခါပေါင်းလာတာဒါမျိုးလေးဖြစ်တတ်တဲ့အတွက်ကြောင့်ယာဒီနဲခြင်းများခြင်းကိုဖြစ်လာပြီဆိုတာနဲ့အိုဂျီနဲပြတာပေးပါယောဂလာတို့ရနေလာကြောင့်လာပုံမှန်ကိုယ်ကယာဒီနဲတတ်တဲ့သဘာဝရှိတာလားဒါတွေကိုစစ်ဆေးဖို့လိုပါတယ်ဒီယာဒီတစ်ခုလာတယ်အဲ့ဒီယာဒီဟာတာဝကျွေပြီးလာတဲ့ယာဒီလားဒ
ovulation, menstruation la, then ovulation, menstruation la so rao, techa tishi go wa rao, se se bo lu ba re. อ่ะแต่ทําไม่ได้มีกงเลยอ่ะปะเนาะดิโลမျိုးญาติลาราเน่တယ်ဆိုလို့ရှိရင်ပေါ့เนาะตาလုံးนี่ปะเนาะဒီတွေးလုံးนี่ပါတွေဖြစ်တတ်သလားဆိုမိမြန်းထားပါရမှာโอเคပါญาติเน่လို့တွေးလုံးตาလုံးဖြစ်သွားတာတော့မဟုတ်ပါဘူးတွေးလုံးအตาလုံးนี่ရှိနေတဲ့အတွက်ကြောင့်ဒီသူတို့ရဲ့ effect ဒီပေါ့เนาะသူကတော့ตาซี้ทိုးတာကတစ်နှစ်နီးပါးရှိပါပြီတဲ့ตาซี้တစ်နှစ်ทိုးပြီးရင်နောက်ပိုင်းမှာญาติမလာတာတော့6နှစ်ရှိသွားပါပြီတဲ့အဲ့အတွက်ကြောင့်မလို့ပေါ့เนาะဒီญาติမလာတာဘာကြောင့်မလဲပေါ့เนาะပြီးလို့ရှိရင်ဒါတွေကိုဘယ်လိုဆက်လုပ်တတ်မှာလဲဆိုမေးမြန်းထားတာလေးပေါ့မှာဒါလေးကိုလည်းဖြည့်ပေးပါဦးမှာโอเคပါအဲตาซี้ทိုးတယ်ဆိုလို့ရှိရင်တော့မအားတို့ဗမာပြည်မှာကတော့အများဆုံးทိုးတ
po da so lo shin 3 lakh khan sei thau tha lo shin belaw ya di yat twa ma le da o ti bu lu de a la ja ro 3 lakh khan sei thau tha de a myo thami ti yak ga a mya song ta nit khwa ya ni ta nit ne 8 la po a di ja law ya di ma la da myo phit tat ba de tu ya ya di ma la chin a ta u ma jwe be ne ya di ma la chin le phit nai lo ta u jwe be me le ya di ma la ma ni thi da po no a lu myo phit nai ma de ไอ้รอดีမျိုးသမီးပါဆိုလို့ရှိရင်တော့6နှစ်ကျော်အောင်ญาติမလာသွားဘူးဆိုလို့ရှိရင်တော့ဓာတ်ပုံရဲ့အာနိသင်ဟာကျမတို့အများဆုံးတွေ့ရှိထားတာတော့တစ်နှစ်၈လလောက်ထိဖြစ်တဲ့အတွက်ကြောင့် तू က6နှစ်ကျော်သွားပြီဆိုလို့ရှိရင်တော့တခြားဘာယောဂများရှိတယ်လေဒုံမုတ်ရဲ့အရွယ်မတိုင်ခင်သွေးဆုံသွားတဲ့ယောဂပေါ့နော် premature ovarian failure လို့ခေါ်တယ်အဲဒါမျိုးတွေဖြစ်နေရလားတခြားအလုံးကျိတ်တွေရှိရလားဒါမျိုးကိုဒေချာပြသပြီးတော့စစ်ဆေးပေးဖို့လိုအပ်ပါတယ်ဒီတားစစ်ကတ်တွေရှိရှိတောက်လာပြီဆိုလို့ရှိရင်ญาติကနင်းနေနေနေသွားတယ်ဆိုပြီးတော့လာပြီးတော့ပြောတဲ့လူတွေရှိပါတယ်အဲ့လိုမျိုးလဲအများဆုံးမှာတွေ့ရတတ်တယ်ပေါ့နော်အဲ့တော့အဲ့လိုမျိုးနေသွားတယ်ဆိုလို့ရှိရင်တော့ကိုကယောဂကြောင်းလားပုံမှန်ပဲနေသွားတာလားဆိုတော့သိရှိဖို့စစ်ဆေးပေးပါလို့ပဲပြောလိုပါတယ်အဲ့လိုမျိုးပြည့်ပြည့်စုံစုံမှာဖြေချပေးတဲ့အတွက်အမအထူးပဲကျေးဇူးတင်ပါတယ်ဟုတ်ကဲ့အမလည်းကျေးဇူးတင်ပါတယ် CFM Caring for Wellbeing